ဒီကနေ့သတင်းနဲ့ပေါ်ပြချက်အရာပြသုံးစုကိုခေရညပြီးပိုင်အထုတ်ပြီးလို့ပြောဆိုနေကြပါတယ်။ဒါမဲ့တကယ်တမ်းကျတော့ ID မျိုးမှာတော့လက်နက်ကင်ဖွဲ့ပေါင်းစုံရှိနေပါတယ်။ PC တွေရှိသလို DKB လက်ရှိတဲ့ BGF လက်ရှိတဲ့စစ်ကောင်စီတပ်လက်ရှိတုံးပါပဲ။ဒါပေမဲ့ဟောဘာဖြစ်လို့ KNU ကအုပ်ချုပ်သွားတယ်လို့ပြောရတဲ့အကြောင်းရင်းကဒီလိုရှိပါတယ်။ဟောစစ်ကောင်စီတပ်ရှိနေပြန်မလို့သူကအပြင်ကိုလုံးဝမထွက်ရဲပဲနဲ့တပ်စခန်းထဲမှာရှိနေတဲ့အခါကျတော့မြို့ထဲမှာသူရဲ့အုပ်ချုပ်ရေးကလည်းပျက်စီးလာကြပြီလေ။သူအုပ်ချုပ်ရေးမလုံနိုင်တာလည်းတော်တော်လေးကြာခဲ့ပါပြီ။လက်ပေါင်းများစွာကြာခဲ့ပါပြီ။ဒါအပြင်တခြားလက်နက်ကင်ဖွဲ့တွေကလည်းရှိတာရှိတယ်။သူမှအုပ်ချုပ်ရေးစနစ်တွေလည်းမရှိတရားစီရင်စနစ်လည်းတိတိပပမရှိတဲ့အခါကျတော့အဲဒီမှာတရားဥပဒေစိုးမိုးမှုကလည်းအရင်ယူရင်းလာတဲ့အနေအထားမှာရှိတဲ့အခါလူထုတွေက KNU စီကိုအကူအညီတောင်းလာပါတယ်။ KNU ကလည်းအုပ်ချုပ်ရေးစနစ်ရောတရားစီရင်စနစ်ရောဟိုရဲစခန်းတွေရောအကုန်လုံးကိုယ်ခန္ဓာအစိတ်အပိုင်းအပြည့်စုံရှိနေတဲ့အခါကျတော့အဲဒီမှာနော်ဟိုသွားပြီးတော့အကူအညီပေးတဲ့သဘောပဲရှိပါတယ်။ပြောရရင်တော့ဗျာအဲဒီမှာခိုးဆိုးလူရဲမှုတွေဖြစ်တယ်တရားရေးဥပဒေစိုးမိုးမှုမတည်ငြိမ်မှုတွေလူထုက KNU ကိုလာအကူအညီတောင်းတဲ့ခါမှာ KNU လည်းရှိပြီးသားအုပ်ချုပ်ရေးစနစ်နဲ့ပဲအစားထိုးလိုက်တာပဲလို့ဟိုပြောလို့ရပါတယ်ဗျာ။တခြားတော့ထူးခြားတော့မရှိဘူး။ဒါပေမဲ့သတိထားမှာကတော့အဲဒီမှာစစ်ကောင်စီတပ်တွေကလည်းအပြည့်အဝတိုက်ထုတ်တာတော့မဟုတ်ဘူး။သူအဲ့ဒီမြို့အနီးနားရက်ကွက်နဲ့ကတ်ရမှာပဲရှိပါတယ်။သို့တော့သူအုပ်ချုပ်ရေးကိုလုံးဝမလုပ်နိုင်ပဲအပြင်လည်းမထွက်တယ်ပဲနဲ့အနေထားမှာရှိတဲ့အခါကျတော့ဒီမြို့အုပ်ချုပ်ရေးတစ်ခုလုံးကို KNU ကပဲတာဝန်ယူလှုပ်ဆောင်နေတဲ့သဘောပဲဖြစ်ပါတယ်ခင်ဗျာ။